ညီမယောဂအယိုးကျွတ်ယောဂပေါ့ယိုးကျွတ်တာညီမတခါမှမကျိုးဘူးလားဆိုတော့ဒီဘက်လက်မောင်းရဲ့ခါယိုးတို့လေဝင်ယိုးတို့အဲ့ဒါကြီးတော့မကျိုးဘူးညက်ယိုးကအစကျိုးတယ်ငယ်ပါကိုအကောင်တိုင်းနေမွေးလာတယ်ဒါပေမဲ့ကိုရဲ့ကံကမာရဒီမတန်ဆန်းဘွားရောက်သွားတဲ့အချိန်မှာအဲ့အချိန်တော့ဆိုရင်ဟုတ်တယ်စိတ်တက်ကြရယ်လူရယ်လို့ဖြစ်လာပြီဆိုရင်ခါခါမှာဝမ်းနေကြရယ်စိတ်တက်ကြရယ်ရှိလာမှာစိတ်တက်မကြနေလို့ပြောစိတ်တက်ကြလိုက်ဒီနေ့တည်းစိတ်တက်ကြပြီနောက်တစ်နေ့ကိုထောက်ဖယ်လိုက်တော့ကိုစိတ်တက်ကြတာလို့စိတ်ညစ်တာလို့ဆိုရင်သချင်းသားထောင်လိုက်ရင်စင်ပြေသွားရယ်ညီမနာမည်ကတော့သစင်သီးခေလို့ခေါ်ပါတယ်ညီတော်ကတော့ညီမကိုပြမဖြစ်ခင်ကာလာဒီပေါ့နော်ဟိုပွဲလေးရှိရင်လိုက်ပြီးတည်ရယ်ပရိုက်တာပွဲလေးအထိတ်မှတ်ပွဲလေးပေါ့နော်ပျော်ပွဲရှင်ပွဲအဲ့လိုမျိုးပွဲလေးလူငယ်ကြီးပွဲလေးအဲ့လိုမျိုးပွဲလေးလိုက်တည်ဖြစ်ပါတယ်ရှင်အခုကိုဗစ်ဖြစ်ပြီးတော့အိမ်မှာကျောင်းနေလဲပိတ်သွားပြီးအိမ်မှာနေနေတဲ့ကာလာမှာတော့ဟိုအခု online class လေးပေါ့နော် online ကနေပြီးတော့အဲ့လို class လေးတက်နေပါတယ်ဟုတ်အားတွေလေ့လာနေအော်ဂျပန်စာလေ့လာနေပါတယ်ဟုတ်နေဝင်အချီကျောင်းမှာလေ့လာနေပါတယ်ဟုတ်ကျောင်းကအဲဟိုတက်ဟုတ်ယဉ်ကျေးမှုဟုတ်အနုပညာယဉ်ကျေးမှုနဲ့မြို့သားယဉ်ကျေးမှုနဲ့အနုပညာတက်ကတူပါပုံမှန်ဆိုရင်တတိယနှစ်လောက်ရတတိယနှစ်ဆောင်းဘွဲဖြစ်နေလောက်ပြီထင်တယ်ဟုတ်ဒီရာသီဆိုရင်ဟုတ်ခုကညီမဘယ်ဘယ်လောက်နဲ့နားထားရတာလဲဒုတိယနှစ်နဲ့နားထားရတာဟုတ်ဒုတိယနှစ်first sem ဆောင်းဘွဲတဝက်တစ်ပြက်ကြီးနဲ့နားလိုက်ရတာဟုတ်ဒါမေဂျာကိုသမီးကအဲ့အကြောင်းမှာဂီတမေဂျာပေါ့နော်ဆောင်းတူရီရောတည်ပါတယ်ဟုတ်အရင်တော့ဖြစ်စင်တာပေါ့ကိုကြောင်းတက်မယ်ကြောင်းတက်ပြီးသွားရင်ဘွဲရပြီးသွားရင်ဟိုဘွဲရပြီးရင်လည်းဟိုကိုတက်ချင်တဲ့ဥစားကြီးထက်တက်အောင်မယ်ပေါ့နော်ညီမဖြစ်စင်တာ music therapy ဆိုရဲအဲ့ music therapist တယောက်အဲ့လိုမျိုးဂီတကုထုံအဲ့လိုမျိုးဖြစ်စင်တာဒါပေမဲ့အခုကကြောင်းပိတ်သွားနှစ်နှစ်နီးပါးလောက်ရှိနေပြီပေါ့နော်ရှိနေပြီဆိုတော့ပထမကတော့ဟုတ်တယ်နှစ်နှစ်နီးပါးလောက်ရှိနေပြီဆိုတော့အချိန်တွေကနှစ်နှစ်ဆိုတဲ့အချိန်ကလာအချိန်ရန်ပုတ်သွားပြီတကယ်ဆိုရင်ဒီချိန်မှာ final လောက်ရောက်တင်နေပြီပေါ့နော်ဘွဲလည်းယူလို့ရတော့မဲ့အချိန်တွေဆိုတော့အဲ့တော့တနှစ်ကျော်လောက်ကတော့တနှစ်နီးပါးလောက်ကတော့စိတ်ထဲမှာတမျိုးကြီးပဲပေါ့နော်အဲ့နဲ့တစ်ဖြည်းဖြည်းနဲ့နှစ်တကြလေဘယ်နေ့ဖွင့်ပါလဲဘယ်နေ့ဖွင့်ပါလဲဘယ်လိုလဲရတော့မှာလဲပေါ့နော်အဲ့ဒါနဲ့ဒါပေမဲ့လည်း line ညနေရဲ့ကာလမှာကို line မောင်နေပါရနိုင်မလဲအဲ့မျိုးလေးရခွင်းလန်းနေရောကြောင်းနေပါရဟုတ်အဲ့လိုဖြစ်တာညီမလီလာသမီးအမေပြောလီလာသမီးလောက်ထရပါပေါ့နော်ဒီဘက်ဘယ်ဘက်လမ်းမောင်စာကျူးဘူးလေစာကျူးပြီးတော့နောက်ဟိုညီမစီတီမပြန်လာတော့ကားဘွားအစင်ကားဘွားအစင်ညီမခွေးလေးကညီမခွေးလေးကလာကျူးတာလာကျော်ညီမ6နှစ်ဟုတ်တယ်5နှစ်6နှစ်လောက်ပေါ့နော်အဲ့လာကျွေးအချိန်မှာခွေးနဲ့ခလုတ်တိုက်တာခွေးနဲ့ခလုတ်တိုက်ပြီးတော့ခွေးပေါ်ချော်လဲရပါတော့ခွေးပေါ်ချော်လဲ6တော့စကျူတာစတာအဲ့မှာ6တော့စကျူပြီးတော့နောက်ဟိုကြောက်ပဲဒီကိုင်းနေဒါပဲပြီးရင်ထက်ကျူပဲကျူရင်ကျူရင်ကျူရင်လည်းအဲ့လိုမျိုးဖြစ်သွားတာဟုတ်ဟိုဒါ6နှစ်9နှစ်လောက်ကစဖြစ်တာဟုတ်ညီမယောဂအယိုးကျွတ်ယောဂပေါ့ယိုးကျွတ်တာဒါပေမဲ့ဒီချိန်မှာလုံးဝမရှိတော့2009နောက်ပိုင်းမှာညီမအယိုးကျွတ်တာတခုမှမရှိတော့ဟုတ်အယိုးကျွတ်မရှိတော့ဘဲနဲ့အယိုးအဲ့လိုကြီးပေါင်းတင်တာပေါ့နော်ကြီးပေါင်းတင်တာတော့အကျော်ကြီးကတ်တာအဲ့ဒါလောက်ပဲရှိတော့တယ်ဟုတ်ညီမတခါမှမကျိုးဘူးလားဆိုတော့ဒီဘက်လက်မောင်းရဲ့ခါယိုးတို့လေဝင်ယိုးတို့အဲ့ဒါကြီးတော့မကျိုးဘူးညက်ယိုးကအစကျိုးဘူးလေကျွတ်ပြီးတော့ကျိုးတာဟုတ်ကျွတ်တာဟုတ်အခက်မသိရင်ကျိုးပါဟုတ်အခုကတော့စင်နေရတယ်အခုတော့ကောင်းသွားအခုကတော့ဘာမှမကျိုးတော့ဘူးဟုတ်အဲ့ဒါကြတော့ဒီ save ပဲပြန်ကုတာလေသူကအော်တိုပဲကောင်းသွားတာဆေးပဲကုတာလားညီမအစားစာပေါ်မူတည်မယ်ထင်တယ်ညီမငငယ်လေးကအမေပြောတာဟိုအချိုပဲစားတယ်အချိုတွေပဲစားတော့အဲ့ဟိုဟင်းချက်တော့ပဲငံမြိုင်နဲ့အဲ့လိုမျိုးဟင်းချက်ပေးရတယ်2009နောက်ပိုင်းမှာအမေတပည့်တယောက်ကအဲ့ရခိုင်မုတ်ဒီလာမလို့စားတာအဆက်တွေရောအဲ့စားပြီးတော့နည်းနည်းမြည်ကြည့်ရင်းနဲ့နောက်ပိုင်းအဆက်တွေအချင်းလေးစားနိုင်တာစားနိုင်ပြီးရင်နောက်ပိုင်းလည်းအယိုးလည်းမာသွားဟုတ်အဲ့နောက်ပိုင်းတော့ဘာမှမရှိဖြစ်တော့ဟုတ်ရာရာဟာတိတ်စိတ်ချောက်ကဲကိုမတန်ဆန်းဘဝ
้าไม่ยอมฉันไม่อยากตัวแกอะไรก็เดียวเงี้ยว่ากูกลางในนี้มีหลายแต่แม่กูกันมาอยากดีมันต้องทำว่าอยากตัวไอ้เชิงมาไอ้เชิงนั่นว่าส่วนเขาจะใส่ใจใส่ใจอะไรรู้เงี้ยที่อะไรประมาณนั้นแต่ถ้าอยู่พี่ตัวบีสุดไอ้เชิงมาไอ้เดี๋ยวไหลไม่นั่งมาปูนี่ไม่นั่งมาปูนี่อ่ะเนี่ยไม่อยากเชี่ยวคอไม่อยากเปลี่ยนในเชี่ยวคอตัวเออเช่าขอตัวมาจะพี่ๆเนี่ยลืมเชล่าบ่เนาะไอ้เฉยมาไอ้เฉยมาตามันไม่ตามันไม่เปลี่ยนไปแกดีเฉยมาดีที่ใส่แต่จ๋านี่มาเว้ยไอ้กาลาปีตัวเราญาติมาใส่แต่จ๋าอะเราไม่ชื่อไม่ပြောดูโหลမျိုးอ่ะตะบี้บ่มสู้เลิกไหนไอ้สกาตะคนอ่ะใส่แต่จ๋าบ่มาผิดတော့ครับတဲ့ရှင်းဆိုလိုက်ရင်ဟိုသူများရေစိတ်ထက်ကြနေတဲ့အချိန်ခွန်အားပေးခြင်းလေအဲ့လိုပွဲကြီးလဲသွားတယ်ပေါ့နော်အများဆုံးအဖြစ်အဲ့လိုပွဲကြီးပဲသွားဖြစ်တာပေါ့နော်အဲ့လိုပွဲကြီးသွားတော့ဟိုသူများတစ်ခုခုစိတ်ထက်ကြနေရပဲဖြစ်ဟိုနေမကောင်းဖြစ်နေရပဲဖြစ်အဲ့လိုစိတ်ညစ်နေရပေါ့နော်ကိုဆိုပြလိုက်တဲ့တခြင်းလေးပဲဖြစ်ကိုကြောင့်ပဲဖြစ်ပျော်သွားရင်အဲ့ဒါသဘောကျတယ်အဲ့ကြောင့်မလို့ဒီဂီတကုထုံးဆိုတဲ့ music therapy ဆိုတာ live မှာတွေ့ပြီးတော့သဘောကျသွားပါနော်ဟိုတလောအောင်မှာအေး Facebook မှာ music therapy အကြောင်းကိုလေ့လာနေရဟိုဘယ်လိုပြောရမလဲအမကြီးအကိုကြီးမကြီးပေါ့နော်သူတခြား time မှာလေ့လာနေအကိုကြီးမကြီးကနေ music therapy အကြောင်းမိတ်ဆက်ပြီးရဲ့ workshop လေးအဲ့ workshop လေးအောင်တက်ဖြစ်တယ်ဟုတ်တခါလေကိုစိတ်တက်ကြတာလို့စိတ်ညစ်တာလို့ဆိုရင်သချင်းနားထောင်လိုက်ရင်အဆင်ပြေသွားတယ်ဟုတ်သချင်းဘယ်သချင်းဆိုနားထောင်လိုက်ရင်အဆင်ပြေသွားတယ်ဂီတတီးရပဲဖြစ်ဖြစ်အဲ့လိုမျိုးလုပ်လိုက်ရင်စိတ်ညစ်တာတော်တော်ပြောက်သွားတယ်ဒီကိုယ်တိုင်ဟုတ်ဘာဟိုင်းမလေးလို့ကြောက်ပြဲလေစိတ်မညစ်တဲ့ဘာဖြစ်ဖြစ်စိတ်မညစ်တဲ့နောက်ပေးရှင်ကောင်းပါမယ် online မှာလုပ်တဲ့အဲ့လိုမျိုးလူငယ်တွေစိတ်တက်တက်ဖို့အတွက်အဲ့လိုမျိုး online ကြီးတော့ညီမလိုက်ပြီးဖြောပြပြတယ်ပေါ့နော်ပွဲတစ်ပွဲဆိုရင်အဲ့ပွဲမှာဆိုရင်စိတ်မညစ်တဲ့ဆက်တခြင်းလေးကိုဖြောပြပြတယ်စိတ်မညစ်တဲ့ဆက်တခြင်းလေးကိုဖြောပြတော့အာနယ်ပြီးတဲ့ပြီးတော့ဟိုဖြောလဲဖြောပြပြီးတော့အာနယ်ကကာဘာဆောင်းလေးတီးကျင်တယ်ဆိုရတီးလိုက်ဗီဒီယိုတင်လိုက်တာဟာဟာအခုဆိုအာအဲ့ညီမတို့ဂျပန်ဆရာမကြီးပေါ့နော်ညီမတို့နေဝင်အချီမှာလို့ကိုကြီးတင်ကြပြီနဲ့ဂျပန်ဆံမကြီးတယောက်ဆိုအဲ့ဆံမကြီးနဲ့တွေ့ပြီအဲ့ဆံမကြီးကအဲ့တခြင်းလေးသဘောကျပြီးတော့မြန်မာအဲ့ဘာသာပြန်ဂျပန်လိုဘာသာပြန်ပြီးတော့သူဆိုထားတာတော်တော်ကောင်းတယ်အဲ့ဒါလေးသူဆိုထားပြီးနောက်နေ့ပြန်ဆိုကြမယ်တောင်ပြောထားသေးရဲ့ဟာဂျပန်လိုဆိုမယ်ဆိုရင်ဟာဘာမှမငိုတဲ့အကောင်းဆုံးပဲဝဟိုင်းရဲ့ဆက်လို့ကန်ဆယ်ပဲဘယ်ရလကစတီးရလဲဆိုတော့ငါးတန်းဟုတ်ငါးတန်း6တန်းလောက်မှာစပြီးတော့အဲဆရာဆိုင်နဲ့အဲ့လိုစတင်ပြီးတော့ဆရာဆိုင်လုံထောင်းနဲ့စတင်ပြီးတော့ယူကလီလေးစတီးရယူကလီလေးစတီးပြီးတော့နောက်ပိုင်းမှာအဲဟို string guitar နဲ့စတီးပြီးတော့ဟုတ်အဲ့ဒီအချိန်မှာဒီဝေဒနာဖြစ်ပြီးသွားပြီပေါ့ဟုတ်ဖြစ်ပြီးသွားပြီငါးတန်း6တန်းမှာဟုတ်ဖြစ်နေပြီဟုတ်ဂျပန်သားကြတော့အခုပဲညီမဂျပန်သွားဖို့လားဒီနေ့ရှိလို့လားဟုတ်အဲဂျပန်သွားမယ်လို့စီစဉ်ထားတယ်အဲဂျပန်မှာအဲ့လိုမျိုးကျွန်တော်တို့ကြောင်းပါပေါ့နော် scholarship နေနေပဲသွားမှာ scholarship ရအောင်လို့ပြီး scholarship နေနေပဲဂျပန်သွားခြင်းနေပေါ့နော်ဂျပန်မှာအဲ့လိုဂီတပညာနဲ့ပတ်သက်ပြီးဆက်တင်ခြင်းဟုတ်ကိုပိုင်းသချင်းကတော့ဟိုအဲ့လိုတပုတ်နှစ်ပုတ်ပဲရှိသေးရပေါ့နော်တပုတ်နှစ်ပုတ်ပဲရှိသေးတော့အဲ့ဟိုစောင့်နေမယ်ဆိုတဲ့သချင်းလေးပေါ့နော်အဲ့သချင်းလေးဆိုရင်ဟိုကျွန်တော်တို့2019လား18လားညီမတို့ NUAC ညီမတို့မြို့တိုင်းရင်ကျေးဝန်နေပညာတက်ကတူအဲ့လို Valentine Day နေ့ဆိုရင်ဟိုအခွေလေးထုတ်ပြီးအကြောင်းသားအကြောင်းသူတွေပေါင်းပြီးအခွေလေးထုတ်တယ်အဲ့အခွေထဲမှာတော့အဲ့စောင့်နေမယ်ဆိုရင်ညီမတချင်းလေးပေါ့အချစ်တချင်းလေးပေါ့နော်အဲ့တချင်းလေးတော့ပါတယ်ဟုတ်အခု2020ကာလမှာညီမတို့ online မှာလေဂီတလူငယ်တွေလေ challenge ကိုခေါ်ပြီးတော့လေတချင်းရေးခိုင်းတာလေအဲ့ဒါမျိုးညီမအကိုတယောက်က challenge ခေါ်တယ် challenge ခေါ်တော့ညီမ covid မှာခံစားနေရတဲ့စိတ်ခံစားချက်တွေနဲ့ပတ်သက်ပြီးတော့အသက်ဆက်ရံဆိုတဲ့တခြင်းလေးအောင်ရေးပြထားတယ်။ရေးပြတဲ့အဲ့ဒီတခြင်းလေးကိုဆက်ပြီးအကူနဲ့ဆက်လုပ်ဖို့လည်းရည်ရထားတယ်ဟုတ်။အလုံးတော့မပြီးသေးဘူးပေါ့အဲ့ဒါ။ဟုတ်မပြီးသေးဘူးအခုမှစပြီးတော့အကျမ်းမဲပေါ့နော်အကျမ်းတော့မှအကျမ်းမရောက်သေးဘူးအဲ့လောက်ဟုတ်အဲ့လိုမျိုးဆက်လုပ်ဖို့စီစဉ်ထားတယ်ဟုတ်။ကျေးဇူးတင်ရပါအမေပေါ့အ
အမေပဲပေးသားမှာရှိခဲ့ရအဲ့တော့အမေပဲကျေးဇူးတင်ပါဘောနောက်ပိုင်းဒီကာလာကြီးမှာဆိုရင်မိသားစုပေါ့နော်အခုရေဆိုလဲ live မှာဖာတွေ့ရင်တက်တက်မှာလားတက်တိုက်တာတက်ကြအဲ့လိုမျိုးဟုတ်ဒီကအခုချိန်မှာမိသားစုပါအဓိကဟုတ်ဝါအချင်းကြပြီးဆုံးမယ်ဝါမတဲ့ချင်းဘာပြောချင်တယ်ဆိုတော့အားလုံးကိုစိတ်ချမကြဘူးပဲပေါ့နော်အဓိကစိတ်ချမကြနိုင်လို့မပြောလူဆိုရင်လူရဲ့လို့ဖြစ်လာပြီဆိုရင်တစ်ခါတစ်ခါမှဝမ်းနေကြရစိတ်ချကြစရာရရှိလာမှာစိတ်ချမကြနိုင်လို့မပြောစိတ်ချကြလိုက်ဒီနေ့တည်းစိတ်ချကြပြီးနောက်တစ်နေ့ကိုထောက်ဖယ်လိုက်တော့တခုဥပမာတခုပြောရမယ်ဆိုရင်ကြောက်ထဲပြုတ်ကြတော့မယ်ဆိုရင်တော့မှညီမတို့ကျိုးစာလေးတစားအဲ့ကျိုးစာလေးဆွေးနေတော့မှအဲ့ကျိုးစာလေးမျောလင်းချက်တခုအနေနဲ့ဆွဲထားမှာပဲလေအဲ့တော့ဒီကာလာကြီးမှာအဲ့လိုမျောလင်းချက်လေးလိုက်ရှာပေါ့နော်အများကြီးရှိတယ်ညီမလည်းအရင်ကမသိခဲ့ဘူးအဲ့တော့အဲ့အားလေးလိုက်ရှာရင်းနဲ့တွေ့တော့မျောလင်းချက်လေးတွေကိုနောက်တစ်ချိန်မှာအခွင့်အရေးတွေရလာမယ်ခွင့်နှမ်းတွေပြန်ရလာမယ်ဆိုရင်ဒီအရာတွေကိုဘယ်လိုဘယ်နေရာမှာဘယ်လိုအသုံးချမလဲဆိုတာပုံမှန်မူတည်ရပေါ့နော်အဲ့တော့ဒီချိန်မှာရတာမှန်များအကုန်ယူထားပါလို့စိတ်ထဲကြနေမဲ့အစားဟုတ်တယ်စိတ်ထက်ကြလိုက်ဒါပေမဲ့နောက်နေ့ကျရင်ကိုဘာရရနိုင်မလဲကိုဘယ်နေရာဘယ်လိုယူရမလဲဆိုတဲ့အားလေးလိုက်ရှာပြီးတော့လုပ်ပါလို့ဟုတ်တိုင်းရိုးအစ်စ်